မင်္ဂလာပါခင်ဗျာကျွန်တော်ကရိုဆယ်သစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းကိုတင်ဆက်ပြတော့မှာပါမြန်မာနိုင်ငံသတင်းနဲ့ကမ္ဘာသတင်းနဲ့အတူအားကစားသတင်းကိုလည်းရှုစားကြမှာပါခင်ဗျာအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနဲ့မွန်ပြည်သစ်ပါတီဆီအာနာရှင်တိုက်ဖြစ်ရေးအဖွဲ့တို့ဟာဆီအာနာရှင်စနစ်တိုက်ဖြစ်ရေးအတွက်မဟာမိတ်အဖြစ်ပူးပေါင်းဆောင်ရွက်သွားဖို့သဘောတူခဲ့တယ်လို့နှစ်ဖက်အဖွဲ့ကထုတ်ပြန်လိုက်ပါတယ်မွန်ပြည်သစ်ပါတီကနေခွဲထွက်ထားတဲ့အထွေထွေအတွင်းမှုနိုင်စရာဦးဆောင်တဲ့မွန်ပြည်သစ်ပါတီဆီအာနာရှင်တိုက်ဖြတ်ရေးအဖွဲ့ဟာအန်ယူဂျီမဟာမိတ်ဆက်ဆံရေးကော်မတီအဖွဲ့ခေါင်းဆောင်နိုင်ငံခြားရေးဝန်ကြီးဒေါ်စင်မောင်ဦးဆောင်တဲ့အဖွဲ့နဲ့ဖေဖော်ဝါရီ22ရက်ကအွန်လိုင်းကတဆင့်တွေ့ဆုံခဲ့တာပါအဲ့ဒီတွေ့ဆုံဆွေးနွေးပွဲမှာနှစ်ဖက်ခေါင်းဆောင်တွေကဆီအာနာရှင်စနစ်နဲ့အာနာရှင်စနစ်များအပြီးတိုင်တိုက်ဖြတ်နိုင်ရင်ဖက်ဒရယ်ဒီမိုကရေစီပြောင်းစုတည်ဆောက်ရေးတို့အတွက်ခိုင်မာသောမဟာမိတ်အဖြစ်နိုင်ငံရေးစစ်ရေးတန်တမာရေးစတဲ့ကဏ္ဍအလုံးပူးပေါင်းဆောင်ရွက်ဖို့သဘောတူခဲ့တာပါဒါအပြင်နှစ်ဖက်အဖွဲ့အစည်းတွေအနေနဲ့မဟာမိတ်ဆိုင်ရာပူးပေါင်းဆောင်ရွက်မှုအလုံးအတွက်စစ်ဆက်မပြတ်ဆွေးနွေးဆောင်ရွက်သွားကြဖို့သဘောတူညီခဲ့ကြတယ်လို့နှစ်ဖက်အဖွဲ့တွေကသတင်းထုတ်ပြန်ထားပါတယ်မွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖျက်ရေးအဖွဲ့ပြန်ကြားရေးတာဝန်ခံနိုင်ကောင်းစကားကတော့ဒီတွေ့ဆုံမှုကနေနောက်ပိုင်းမှာလက်တွေ့အကောင်အထည်ဖော်မဲ့ရှေ့လုပ်ငန်းစဉ်တွေအထိမဟာမိတ်အဖြစ်ပူးတွဲလှုပ်ဆောင်သွားမယ်လို့ TPP ကပြောပါတယ်မွန်ပြည်သစ်ပါတီဆီအာနာရှင်တိုက်ဖျက်ရေးအဖွဲ့ဟာစစ်ကောင်စီကိုစန့်ကျင်တိုက်ပွဲဝင်နေတဲ့တိုင်းရင်းသားတော်လှန်အဖွဲ့အစည်းတွေ၊နှွေဦးတော်လှန်အင်အားစုတွေနဲ့ပူးပေါင်းပြီးအာဏာသိမ်းစစ်တပ်ကိုပြန်တိုက်တော့မယ်လို့ပြီးခဲ့တဲ့ဖေဖော်ဝါရီ14ရက်မှာစစ်ကြေညာထားပါတယ်။ဝိုင်းရင်နိုင်ငံရေးလေလာတုတ်တက်သူဦးတန်းစိုးနိုင်ကတော့ခွဲထွက်အဖွဲ့မွန်ပြည်သစ်ပါတီနဲ့အန်ယူဂျီတို့ရဲ့ပူးပေါင်းမှုဟာကြိုးဆိုထိုက်တဲ့ကိစ္စတစ်ခုဖြစ်တယ်လို့မွန်ပြည်နယ်မှာတော်လှန်အတွက်တစ်လျုံနဲ့လှုပ်ရှားမှုတွေတွေ့လာနိုင်တယ်လို့သုံးသပ်ထားပါတယ်ခင်ဗျာ။ရှမ်းပြည်တောင်ပိုင်းမိုင်းပုံမြို့အရှိတ်ဘက်ဟိုပုံမိုင်းပုံကြားကပုံးအေရွာဘက်မှာစစ်ကောင်စီတပ် PNO ပူးပေါင်းအဖွဲ့နဲ့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့အကြားနှစ်ဖက်တိုက်ပွဲတွေကြောင့်ခီးတဲ့ရင်နဲ့ကုန်တင်ရင်အများပြားပိတ်မိနေပြီးစားရေးတောက်ရေးအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေစီကသိရပါဗျ။ဖေဖော်ဝါရီ21ရက်မနက်7နာရီလောက်ကစတင်ကဟိုပုံမိုင်းပုံလွိုင်းလင်းလန်းကိုလမ်းပိတ်ဆို့ထားတာကြောင့်ထောင်ထဲချီတဲ့ရင်တွေပိတ်မိနေတာဖြစ်ပြီးတော့အစားတောက်အခက်အခဲတွေနဲ့ရင်ဆိုင်နေရတာလို့ဆိုပါဗျ။မနေ့ကအချိန်ထိကားတွေပိတ်မိနေဆဲဖြစ်ပြီးပိတ်မိနေသူတွေအဓိကအစားအသောက်ခက်ခဲဖြစ်နေတာကြောင့်မိုင်းပုံမျိုးကလူတွေလမ်းမပိတ်မိနေတဲ့လူတွေကိုအစားအစာတွေဆိုင်ကယ်တွေနဲ့သွားချွေတာရှိပြီးကားကြီးအများဆုံးပိတ်မိနေတယ်လို့မိုင်းပုံဒေသခံတယောက်ကပြောပါတယ်။မြို့ပြင်ကားလမ်းမပေါ်မှာပိတ်မိနေတဲ့ကားတွေထောင်ထဲချီရှိနေပြီးလမ်းမပိတ်မိနေသူတွေလုံခြုံမှုမရှိဘဲဘေးကင်းအောင်နေနေရတယ်လို့ပြောပါတယ်။နှစ်ဖက်တိုက်ပွဲတွေပြင်းထန်လာတဲ့အပြင်စစ်ကောင်စီတပ်ကနတ်ဆန်ခွန်လန်ဘက်ကနေစစ်ကူလွတ်တယ်လို့ကြားရပြီးတိုက်ပွဲဖြစ်နေတဲ့နေရာတွေကိုဖျက်ဆီးသွားလာရင်ထိခိုက်မှာစိုးရိမ်လို့လမ်းပိတ်ထားတယ်လို့ဒေသခံတယောက်ကပြောပါရယ်ခင်ဗျာမြန်မာပြည်မှာစစ်မှုမထမ်းချင်တာကြောင့်ထွက်ပြေးလာကြသူတွေကိုထိုင်းအစိုးရကခိုလုံခွင့်နဲ့အလုပ်လုပ်ခွင့်တွေပေးဖို့ KNU ကရင်အမျိုးသားအစည်းအရုံးခေါင်းဆောင်ကတောင်းဆိုလိုက်ပါတယ်မောင်တူးတင်ဆက်ပေးထားပါရယ်ခင်ဗျာပြည်သူစစ်မှုထမ်းဥပဒေဟုတ်ကဲ့ပါပြည်သူစစ်မှုထမ်းဥပဒေကိုထုတ်ပြန်ပြီးထိုင်းကိုထွက်လာကြတဲ့လူငယ်တွေကိုဖမ်းဆီးမယ်လို့ထိုင်းဝန်ကြီးချုပ်ကမနေ့ကပြောဆိုအပြီးမှာကင်ယူဘက်ကအခုလိုတောင်းဆိုလိုက်တာပါရောက်လာတဲ့ဆိုမှသူတို့ဟိုတစ်ဖက်နိုင်ငံကိုပဲရောက်သွားတာဟိုနိုင်ငံသားကိုတစ်ဖက်နိုင်ငံကိုရောက်သွားတဲ့ခါမှကြတော့လေမနေ့ကတော့ကျွန်တော်တို့ချားနေရတော့ဟိုသူတို့အနာမယ်ကိုယ်တိုင်ကတော့ဟုတ်တယ်တရားဝင်ဆိုလက်ခံမယ်တရားမဝင်ဆိုလက်မခံဘူးအဲ့လိုဖြစ်နေတယ်ဆိုတော့အဲ့ဒီလူကိုဖမ်းလို့ပြန်လို့ပို့တယ်ဆိုတာဒါအဖြစ်မဟုတ်ဘူးလေတစ်ဖက်နိုင်ငံအစိုးရအဆက်ဆက်ရလဲဒါဒီလောက်လာတာအာပြေမမထွက်ဘူးဒီဝင်လာတဲ့လူကထွက်ပြေးလာတဲ့လူကပူတော့များများလာတာပဲရှိတယ်ဒီလိုဖြစ်ချင်းရအကြောင်းရင်းခံဘူးလေဒါဆီအာနာရှင်စနစ်ပဲလေဆီအာနာရှင်စနစ်နဲ့ဘယ်အာနာရှင်စနစ်မဆိုလို့ကျွန်တော်တို့ကအပြီးတန်ချုပ်ငိမ့်နိုင်မှာပဲဒီယောဂါတွေကပျောက်သွားမှာဟိုတစ်ဖက်နိုင်ငံမှာထွက်ပြီးတော့ပြေးမယ်အလုရှာမယ်အဲ့ဒါရှိမှာပဲအဲ့ဒါလူလူတွေကိုပြန်ပွတ်မဲ့စားအဲ့ဒီလူကိုယာယီခလုံးကိုပြေးတော့အလုလေးပါလေပြီးပေါ့နော်တက်ထိုက်တဲ့သူကလည်းအလုလုမှာပဲအဲ့လိုလုမဲ့ဆိုရင်တော့ရည်ရှည်အားဖြင့်တော့ကျွန်တော်တို့အနာဂတ်မှာဒီဆောင်မဲ့ Federal Democracyပြည်တော်စုတည်ကြီးနဲ့ဒီညီလာချင်းနိုင်ငံတွေရဲ့ဆက်ဆံရေးအရန်ကိုကောင်းသွားမယ်။မြန်မာနိုင်ငံထဲမှာတော့စစ်မှုထမ်းဖို့အတွက်လူငယ်တွေကိုနေအိမ်ထဲထိဝင်ဖမ်းတာတွေကမိရထားတင်းမောတွေအထိတက်ဖမ်းစုဆောင်းနေတာတွေဖြစ်ပေါ်နေတာပါ။ဒါကြောင့်လဲထိုင်းကိုထွက်ပြေးလာရသူတွေကိုခုံလုံးအလုလုခွင့်ပေးခဲ့ရင်အနာဂတ်ဖက်ဒရယ်ပြည်တော်စုမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံရဲ့ချစ်ကြည်ရေးကိုအများကြီးအထောက်ကူပြုမယ်လို့ဆိုပါတယ်လူငယ်တွေကလည်းအဲ့ဒီယေရှုကဘယ်တော့မှမင့်မှာမဟုတ်ဘူးတော်လိုင်းလောက်တဲ့လူကလည်းလောက်မှာပဲမလောက်တဲ့လူကလည်းတစ်ဖက်နိုင်ငံမှာသွားခုပြီးတော့အလုပ်လုပ်ရမယ်ဆိုလဲအဲ့ဒီနိုင်ငံကသူ့ကိုဟိုဘယ်လိုဆက်ဆံခဲ့တယ်လဲဆိုတော့သူတို့ဘယ်တော့မှမမေ့ဘူးအဲ့ဒီယေရှုတရားကိုသူတို့သိမှာပဲအဲ့ဒါကိုကျွန်တော်တို့ကရှစ်အနာဂတ်မှာတည်ဆောက်မယ်ဒီနိုင်ငံရဲ့ချစ်ကြည်ရေးပေါ့နော်
ဒီဟာတွေကအများကြီးကိုအထောက်အကူပြုမယ်ဆိုတော့ကျွန်တော်အဲ့ဒါပြောချင်တယ်ဆိုတော့ကျွန်တော်တို့ဘက်မှာတော့တလိုင်းလောက်ရင်တော့လောက်ကောင်းမလို့အဲမလောက်ဖြစ်ဘူးဆိုတော့ဘယ်ဘက်နိုင်ငံရောက်သွားရင်လည်းခင်ဗျာအဲ့ဒီနိုင်ငံရဲ့ဟိုနော်အနေထားကိုတော့ကောင်းကောင်းသိမိပြီးတော့ဟိုအလိုက်တင်အလိုက်ထဲတော့နေသွားမှာပဲထိုင်းမနိုင်ငံမှာလည်းနေမဆိုရင်လည်းသူတို့တတ်မှတ်ထားတဲ့ဟိုစားတွေကိုသွက်လုလောက်ရတော့ပေါ့တရားဝင်ရအောင်တချို့လူတွေကလည်းကြတော့သွက်လောက်ရဲဘူးကြောက်တယ်ဒါပေမဲ့သူတို့စီမံဟိုစားလက်မှတ်တွေပါလေသွက်လောက်ပေါ့ဟုတ်တယ်ဟုတ်လားတရားဘက်ကဝင်လာမရဘူးဆိုရင်လည်းကိုယ်ဟုတ်စားတော့ပေါ့ဘယ်လိုပြောတချို့ကလေးတွေကလည်းကြတော့လေသူတို့ဟုတ်စားတရားမဝင်တဲ့လမ်းဘက်ကဝင်လာတယ်ဝင်လာတဲ့လူများဖမ်းမိတဲ့ချိန်ရင်တော့သူတို့ကပို့မယ်ဆိုလည်းမပို့ပါဘူးဒါပေမဲ့သူတို့ကဟုတ်စားပေးတယ်ပေါ့နော်ဘယ်လိုပြောလမ်းပြပေးတာပေါ့ကိုယ်တရားဝင်အောင်လုပ်တယ်ဆိုတော့လက်မှတ်တွေသွက်လောက်ခိုင်းတယ်အဲ့လိုမျိုးပေါ့ထိုင်းဆိုရကလည်းအာနာသိန်း3နှစ်ကျော်အတွင်းသူတို့နိုင်ငံကိုထွက်ပြေးလာနေကြတဲ့မြန်မာတွေအရင်စိုးရိမ်နေတာပါဒါကြောင့်လည်းပဲထိုင်းဝန်ကြီးချုပ်ကတရားမဝင်ထပ်မံလာရောက်ကြမဲ့မြန်မာတွေကိုဖမ်းမယ်လို့ပြောခဲ့တာဖြစ်ပါတယ်။ထိုင်းဖျားပါတီလွတ်တော်အမတ်တဦးကတော့စစ်မှုထမ်းရမှာကိုချောင်လွဲဖို့အတွက်ထိုင်းဝန်ထွက်ပြေးလာကြတဲ့မြန်မာတွေကိုလူသားချင်းစာနာထောင်ထားမှုကူညီပေးတယ်လို့အလုပ်လုပ်ခွင့်ပေးတင်တယ်လို့ထိုင်းဆိုရကိုတောင်းဆိုခဲ့ပါတယ်။အလားတူမြန်မာပြည်မှာစစ်မှုမထမ်းကျင်တာကြောင့်ထွက်ပြေးလာကြသူတွေကိုထိုင်းဆိုရကခုံလုံခွင့်နဲ့လုံးလုံးခွင့်နေပေးဖို့ KNU ကရင်မျိုးသားစီယုံခေါင်းဆောင်ကတောင်းဆိုလိုက်တာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါပြည်တွင်းပြပမီဒီယာတွေရဲ့အလုံသမားရေးသတင်းဖော်ပြချက်တွေကိုသတင်းစောင့်ကြည့်အဖွဲ့ဖွဲ့ပြီးစောင့်ကြည့်နေတယ်လို့စစ်ကောင်စီအလုံသမားဝန်ကြီးဦးမျက်နှာကပြောပါတယ်စစ်ကောင်စီအလုံသမားဝန်ကြီးကကုန်တယ်မှုစက်မှုအသင်းချုပ် UMFCCI တာဝန်ရှိသူတွေစက်မှုဆောင်ကော်မတီကတာဝန်ရှိသူတွေနဲ့ဖေဖော်ဝါရီ22ရက်ကရန်ကုန်မြို့မှာတွေ့ဆုံစဉ်အလုံသမားအရေးနဲ့ပတ်သက်လို့ဆောင်ရွက်နေတာကိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံရှိအထည်ချုပ်လုပ်ငန်းအပါအဝင်စက်ရုံအလုံယုံနေတဲ့ဆက်ဆက်တဲ့အလုံသမားရေးရာသတင်းတွေကိုဒီကလာအတွင်းဖော်ပြနေတာနဲ့ပတ်သက်လို့သတင်းစောင့်ကြည့်ရေးအဖွဲ့ဖွဲ့စည်းထားပြီးသတင်းတွေမှာအလုံသမားရေးရာသတင်းတွေတွေ့ရှိခဲ့ရင်ဝန်ကြီးဌာနရှိဦးစီးဌာနပေါင်းစပ်အဖွဲ့တွေနဲ့သတင်းပါစက်ရုံအလုံယုံနေစီချက်ချင်းတွားရောက်ဖြည့်ရှင်းဆောင်ရွက်ပေးနေတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။ဒါပေမဲ့မြေပြင်မှာတော့စစ်စေးအဖွဲ့တွေဟာအလုပ်ရှင်ရထွက်ဆိုချက်ကိုသာအတိပြုရယူနေတာကြောင့်ထိရောက်မှုရှိမနေဘူးလို့ပြည်တွင်းအလုပ်သမားရေးလှုပ်ရှားသူတွေကဆိုပါတယ်။ဒီလလယ်ပိုင်းကလည်းလိုင်သာယာမြို့နယ်ရှိရှေးတန်လင်းစက်မှုဆောင်မှာဖွင့်ထားတဲ့လျန်ဖာအထည်ချုပ်ဆက်ရုံမှာအလုပ်သမားအခွင့်အရေးချိုးဖောက်မှုသတင်းတွေထွက်လာလို့စစ်စေးအဖွဲ့ကလာရောက်စစ်ဆေးခဲ့တာရှိပါတယ်။ဆက်ရုံကိုလာရောက်စစ်ဆေးမှာကိုသတင်းကြုံရတာကြောင့်စစ်စေးအဖွဲ့မလာခင်ဆက်ရုံလုပ်သားတွေကိုဖယ်ရီကားနဲ့ခေါ်ထုတ်တင်းရှောင်ခိုင်းပြီးအလုတ်ရှင်အလို့ကြထွက်ဆုံမဲ့အလုတ်သမားအနှက်ငယ်ပဲကြံခဲ့တယ်လို့အဲ့ဒီဆက်ယုံအလုတ်သမားတွေရဲ့ပြောပြချက်ကိုကိုကာပြီးသွေးစည်းညွံ့သောတမကများအဖွဲ့ချုပ် SDUM ကထုတ်ပြန်ထားပါတယ်ခင်ဗျာ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဆွဲသစ်ပါကျေးဇူးတင်ပါတယ်ခင်ဗျာ